ကဲ့မင်္ဂလာပါစပိန်သီးစီးတော့မယ်ဆိုရင်လေရော့နေတာမျိုးတွေကြုံမှုကြမှာဖြစ်ပါတယ်အဲ့လိုမျိုးစပိန်လေရော့နေတဲ့အခြေခံရေကူအပြင်အချက်၃ချက်ရှိပါတယ်ပထမအချက်ကတော့စပိန်သီးမစီးပဲကြာရှည်ပစ်ထားမိလို့လေရော့နေတာမျိုးလည်းဖြစ်တတ်ပါတယ်ဒုတိယအချက်ကတော့စပိန်မှာရှိတဲ့ဘားတိုင်းဘားကျုပ်လေးတွေမကောင်းလို့လည်းဖြစ်နိုင်ပါတယ်တတိယအချက်ကတော့စပိန်မှာရှိတဲ့အတွင်းထဲကလေလုံးပေါက်နေလို့လည်းစပိန်သီးလေရော့နေတာမျိုးရှိနိုင်ပါတယ်ဒီနေ့ဗီဒီယိုဖိုင်လေးထဲမှာတော့ကျွန်တော်ကဒီလေရော့နေတဲ့အပိုင်းလေးတွေကိုဘယ်လိုပြုပြင်စီးရမလဲဆိုတဲ့ဟာမျိုးလေးတွေကိုပြသပြီးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပထမအချက်လိုမျိုးမိမိစပိန်မစီးတာကြလို့ပြထားမိတဲ့အခါမျိုးလေရော့နေတယ်ဆိုရင်လေထိုးပေးလိုက်ရင်လည်းအဆင်ပြေတော့ပါတယ်ဟုတ်ကဲ့အရင်ဆုံးပထမဦးဆုံးရှေ့ဘိန်းလေးကိုလေထိုးပြပါမယ်စမ်းကြည့်ပါမိမိလိုတဲ့လိုက်စီးမဲ့ဝိတ်လေပေါင်းနဲ့ကိုက်အောင်စမ်းပြီးလေထိုးပေးပါဟုတ်ကဲ့အဲ့ဒါဆိုရင်ရှေ့ဘိန်းအဆင်ပြေသွားပါပြီဒါပေမဲ့လေထိုးပြီးပြီးမစီးပါနဲ့9မိနစ်လောက်ဘိန်းကိုထားပြီးမှလေရှိမရှိစစ်ပြီးတော့မှစီးပြီးဖို့ပြောချင်ပါတယ်ခုကတော့နောက်ဘိန်းကိုလေထပ်ထိုးနေခြင်းဖြစ်ပါတယ်ဟုတ်ကဲ့လေပေါင်းပြေသွားပါပြီအဲ့ဒါဆိုရင်ဘာပုံးလေးပြန်ဖုံးပေးလိုက်ပါပြီဟုတ်ကဲ့အဲ့လိုလေထိုးပြီးတဲ့အခါမှာမိမိဘိန်းကိုချက်ချင်းမစီးပဲ9မိနစ်လောက်နေပြီးတော့မှလေလုံးရှိမရှိစမ်းပြီးတော့မှစပိန်ကိုစီးတင်ပါတယ်ကျေးဇူးတင်ပါတယ်အခုဒုတိယအချက်ကတော့ကျွန်တော်တို့ဘားတိုင်းဘားကျုပ်မကောင်းလို့လေရော့နေရခြင်းအကြောင်းကိုဆက်လက်ပြောပြအောင်ပါဘားတိုင်းဘားကျုပ်မကောင်းလို့လေရော့ခြင်းကပထမဦးဆုံးအချက်ကတော့ကျွန်တော်တို့ဒီလိုဘားကျုပ်နှခမ်းလေးဒီလိုပြက်ပြီးတော့ကြံနေခဲ့တဲ့ခါကျရင်လေလေကအဲ့ဘားတိုင်းကနေဒီပုံပြန်ထွက်နေတတ်ပါတယ်နောက်တစ်ချက်ရှိတာကဒီလိုဘားကျုပ်တန်လေးဆွေးပြီးလို့ဆွေးမြင့်နေလို့လေလေကမလုံမဲနဲ့ပြန်ထွက်တာမျိုးတွေလည်းရှိတတ်ပါတယ်ကျွတ်စလုံးဝဘားကျုပ်တန်ဆွေးသွားတာပါနောက်တစ်ခုကတော့ကျွန်တော်တို့ဒီကျွတ်စရဲ့အပေါက်တဲတွေကနေပြီးတော့လေပြန်ထွက်နေတာမျိုးလည်းရှိတတ်ပါတယ်ဘားတိုင်းတဲတွေကနေကျွတ်ကပြန်ထွက်နေတာမျိုးလည်းရှိတတ်ပါတယ်အဲ့လိုအချိန်မျိုးဆိုရင်မိမိရဲ့ဒီဘားကျုပ်လေးကိုအသာလေးဆွဲခွာပြီးတော့ဘားကျုပ်လေးတစ်ချောင်းအတက်လဲ၍ကျွန်တော်တို့ပြန်ထည့်လိုက်ပါဒါလေးကိုမိမိရဲ့ဒီအဆုံးအန်ဒိတ်လေးထိရောက်အောင်ဆွဲထည့်ပေးရမှာဖြစ်ပါတယ်ဒီလိုပုံစံမျိုးကတ်နေတဲ့အထိအောင်ဘားကျုပ်တန်လေးကိုထည့်ပေးရမှာပါဟုတ်ကဲ့အဲ့ဒါပြီးတော့မှကျွန်တော်တို့ဒီကျုပ်ရဲ့အတန်လေးကိုကျွန်တော်တို့ဘားတိုင်းကိုလဲပြီးတော့ပြန်လေးအသုံးပြုလို့ရသွားပါပြီဘားတိုင်းကိုထည့်ပြီးအသုံးပြုလို့ရသွားပါပြီဟုတ်ကဲ့ကျွန်တော်နောက်တစ်ခုထပ်ပြချင်တာကတော့ကျွန်တော်တို့လက်ရှိဒီလိုမျိုးဘားကျုပ်မပါဘဲနဲ့ကတ်လေးကြရင်စိုက်ကယ်ဘားလိုမျိုးပုံစံမျိုးနဲ့ဟာမျိုးတွေလေစိတ်နေတာမျိုးတွေလည်းရှိတတ်ပါတယ်အဲ့ဒါမျိုးကတော့ဒီလိုဘားတိုင်းမျိုးပါဒီလိုဘားတိုင်းမျိုးဒီကနေပြီးတော့လေထိုးလိုက်တဲ့အခါမှာလေပြန်ထွက်နေတာမျိုးတွေရှိတတ်ပါတယ်အဲ့ဒီအချိန်ကျရင်ကျွန်တော်တို့စိုက်ကယ်ဘားတိုင်းမျိုးကြက်တဲ့အတွင်းထဲမှာအဆန်ကလေးတစ်ခုရှိပါတယ်အဲ့အဆန်လေးကိုနည်းနည်းလေးဖြုတ်ပြီးတော့ပြန်ဆုပ်ကြည့်လိုက်ပါအဲ့ဒါဆိုရင်လေဒီမှာဒီဝါရှာဘားရဲ့ဒီအတွင်းလေးတွေမှာကျွန်တော်တို့တန်ရှင်းရေးတစ်ခုခုနဲ့ဝက်ဆက်ကလေးနဲ့ပဲဖြစ်ဖြစ်တုပ်ပေးလိုက်ပါပြီးအဲ့နေရာလေးကိုအသာလေးပြောင်းအောင်တုပ်ပြီးတော့ဒီဘားတိုင်လေးကိုပြန်ပြီးတော့တေချာဒါလေးနဲ့ဝင်အောင်ပြန်ပြီးတော့လှည့်ပြီးတော့ကြက်ပေးလိုက်ပါကြက်လို့ပြီးပြီဆိုတာနဲ့လေထိုးပြီးတော့စမ်းကြည့်လို့ရပါပြီအဲ့ဒီမှာမိမိရဲ့ဘားတိုင်လေးကလေပြန်ထွက်မထွက်ဆိုတာကိုမိမိတို့သိနိုင်ပါလိမ့်မယ်ဟုတ်ကဲ့
ဆင်ပြေသွားပါပြီအဲ့ဒါဆိုရင်ဒီဘားတိုင်ကနေပြီးတော့လေးလုံသွားနဲ့ပြန်လဲပိတ်သွားတာကိုမြင်ရမှာပါတကယ်လို့အဲ့ဘားဆန်လေးမကောင်းရင်တော့ဘားဆန်လေးတစ်ချောင်းဝယ်ပြီးတော့လဲလို့လည်းရပါတယ်အဲ့ဒါကတော့ဒုတိယဘားတိုင်တစ်ခုပါနောက်တစ်ခုကတော့ကျွန်တော်တို့အခုနောက်ပေါ်နေတဲ့ဒီ auto bar ဆိုတဲ့ဘားတိုင်လေးတွေပါဒီ auto bar လေးတွေကတော့တစ်ခါတလေကြာရင်လွယ်ကူကူဝယ်လို့ရတယ်လို့မကောင်းတာမျိုးလည်းရှိတတ်ပါတယ်မိမိဘလောက်ပဲအဖုံးဖုံးတာဒီဘားတိုင်လေးကနေလေပြန်ထွက်နေတာမျိုးတွေအများကြီးကြုံရတတ်ပါတယ်အဲ့အတွက်ကြောင့်ဒီဘားတိုင်လေးကိုဘားကျွတ်ထည့်ပြီးတော့သုံးလို့မရတဲ့ဟာမျိုးလည်းသတိထားမိပါပါသူ့ရဲ့ပုံစံကဒီနားလေးကအဝါရှိကွင်းလေးဒီလိုမျိုးပြတ်ထွက်သွားတာမျိုးလည်းရှိတတ်ပါတယ်ဟုတ်ကဲ့အဲ့ဒါကတော့ကျွန်တော်တို့ဘားကျွတ်မလို့တဲ့ auto bar လို့ခေါ်တဲ့ဘားတိုင်လေးတစ်ခုပါဟုတ်ကဲ့နောက်တစ်ခုကျွန်တော်ပြသချင်တာကတော့ကျွန်တော်တို့ဒီလိုဘားတိုင်တွေမှာဖြစ်တတ်တဲ့ကိစ္စတစ်ခုပါကျွတ်ကိုဖြုတ်လိုက်တဲ့အချိန်မှာဒီလိုကျွတ်ကနေပြီးတော့ဒီလိုဝင်ဒီလိုအတိုင်လေးတွေကျွတ်ထွက်သွားတာမျိုးတွေလည်းရှိတတ်ပါတယ်အဲ့လိုမျိုးကျွတ်ထွက်သွားတဲ့အခါမျိုးကြရင်ကျွန်တော်တို့ဘာလို့အသုံးပြုလို့ရလဲဆိုတော့ကျွန်တော်တို့ဒီမှာတရုတ်ဘားတိုင်လို့ခေါ်တဲ့ဘားတိုင်လေးတစ်ချောင်းကိုဒီထဲကိုအစားထိုးထည့်ပြီးအသုံးပြုလိုက်ခြင်းဖြစ်ပါတယ်အဲ့ဒါကိုဘယ်လိုအသုံးပြုရမလဲဆိုတာကိုကျွန်တော်ပြီးရင်ဆက်လက်ပြသပေးတော့မှာပါအဲ့ဘားတိုင်လေးကိုဒါလေးဒီတိုင်းလေးဖြုတ်လိုက်ပါဝါရှာပြားလေးဆွတ်ထုတ်လိုက်ပါမိမိလက်ရှိဒီတိုင်ကျွတ်ထွက်နေတဲ့ဟာတွေကိုဒီကွာဝင်လေးဝင်အောင်တွင်းလိုက်ပါဒီလိုဝင်အောင်သွင်းပြီးဝိုက်ဆိုတာနဲ့တိုင်လေးရဲ့အနေထားကဒီလိုအနေထားဖြစ်သွားပါပြီအဲ့ဒီမှာခုနကသူတို့ရဲ့ပြောတဲ့ဒီခမောက်ဝါရှာဆိုတဲ့ဟာမျိုးလေးကိုဒီအပေါ်ကနေဒီလိုဒဲလေးအပေါ်ကနေဖုံးပေးလိုက်ပါဖုံးလို့ပြီးကြတဲ့ကျွန်တော်တို့ဒီမှာပါတဲ့သူတို့ခုနကပြောတဲ့ခြေနှင်းကွင်းဆိုတဲ့ဟာမျိုးလေးကိုအဲ့လိုဘားတိုင်ကွင်းလေးထည့်ပြီးတဲ့ချိန်မှာအဲ့ဘားတိုင်ကွင်းလေးကိုကျက်ပေးရမှာဖြစ်ပါတယ်အဲ့ခုနကဂျန်တိုက်ထားတဲ့ဒီဘားတိုင်ကွင်းလေးရဲ့ဘားတိုင်လေးကိုပလာယာလေးနဲ့အသာလေးကိုက်ပြီးတော့ဒီခုနကထည့်ထားတဲ့ဂျန်30နဲ့လေးကိုကျက်ပေးရမှာပါအဲ့လိုချက်ပြီးသွားပြီဆိုရင်ကျွန်တော်တို့လေးစမ်းကြည့်ရပါမယ်ခုဆိုရင်တော့ကျွန်တော်တို့ခုနကတိုင်ပြုတ်နေတဲ့ကျွတ်တလုံးပြန်လဲအသုံးပြုလို့ရသွားပါပြီ